Okay အားလုံးပဲဆရာထက် knowledge sharing ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အဲ့ဆရာတို့ဒီနေ့ tools လေးနည်းနည်းလေးပေါ့နော်ချိုးအားလေးပြပြပေးမယ်အဲ့ဆရာတို့ဒီနေ့ rectangle 2အခုဆရာတို့ဆွဲလိုက်မယ်ပေါ့ rectangle 2ကိုဆရာတို့ဆွဲလိုက်တယ်ဥမာပြဒီမှာအစိမ်းရောင်ပေါ့နော်အစိမ်းရောင်ထည့်ထားရတဲ့ဒီပေါ်မှာအရောင်တွေသွားပြောင်းလို့ရမယ်ဒီဘေးကကျတော့ဆရာတို့ stroke ကာလာပဲဥမာပြအနီရောင်ထည့်တယ်ဆိုလို့ချင်းဘေးမှာဒီ stroke ကိုတင်လိုက်ပေါ့နော်အနီရောင် stroke ပါလာလိမ့်မယ်အဲ့ဒါပေါ့အခုလောဆယ်အဲ့ဒါကြီးပြောမှမဟုတ်ဆရာအနေနဲ့သွားပိတ်ထားလိုက်မယ်ပိတ်ထားပြီးသွားလို့ရှင်တော့ဆရာဒီနေ့ပြောပြပေးမှာဒီကတော့ move to ပေါ့နော် selection ဒီဘက်ဘယ်ဘက်တောင်းအတောင်းတော့ဟာ okay ဘာလို့တင်မှာလဲဆိုတော့ဒီ transform ကိုတင်မယ်ဒီ align item တွေချိန်တာတွေတင်မယ်ပေါ့နော်ဥပမာပြကျွန်တော်တို့ transform ထဲမှာဆိုလို့ရှိရင်ကျွန်တော်တို့တွေကဒီမှာဒီဘက်အကွက်ကလေးမှာအားလုံးပဲတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့အကွက်ကလေးတွေအလဲစန်တာဆိုလို့ရှိရင်ဥပမာပြဆရာတို့ရဒီမှာကွာသူ့ရဲ့ width တွေ height တွေကြီးကျင်တယ်အလဲစန်တာကနေထားပြီးတော့မှသူကကြီးလာမယ်ဒီဆရာ keyboard ကအပေါ်များလေးဖိပြီးတော့မှတင်လိုက်တာပေါ့နော်သူ့ရဲ့ rate တွေနှုံးထားတွေတင်လိုက်တာအလဲကနေကြီးလာမယ်အဲ့တော့ဆရာတို့ကဒီ point လေးကိုအလဲမှာမထားပဲဘေးမှာကတ်လိုက်မယ်ဆိုလို့ရှိရင်ဆရာတို့ဘာဖြစ်သွားမလဲသူကဘေးကနေဆန့်ထွက်သွားမှာဘေးကိုပုံသေးထားပြီးတော့မှဆန့်ထွက်သွားမယ်နော်အဲ့တော့ဆရာတို့တွေကဒီအဲ့တော့ဒီမှာကြည့်ကြည့်ဆရာတို့အပေါ်မှာက width ကော height ကောသူကနှစ်ခုလုံးကြီးသွားတာနော်အဲ့တော့ width ကော height ကောနှစ်ခုလုံးဆန့်ထွက်လာတာဆရာတို့တွေ့ရလိမ့်မယ်အဲ့လိုမှမဟုတ်ဘူးဆရာတို့ရဲ့ width ကော height ကောနှစ်ခုလုံးကိုညီတူညီမျှမထွက်ချင်ဆိုဒီပေါ်မှာ link ချိတ်ထားတဲ့ဟာလေးကို click နှိပ်လိုက်ဒါဆိုလို့ရှိရင်သူ့အနေနဲ့သူတီးသက် effect ဝင်မှာပေါ့နော်အဲ့ဒါဆိုဆရာတို့ကြည့်လိုက်မယ် width ဆိုတော့ width ကြီးပဲထွက်သွားတယ်လားအပေါ် height က effect မဝင်ဘူးနော်အဲ့တော့ height နဲ့ width နဲ့အတူတူရှိစေခြင်းနဲ့ဆိုလို့ရှိရင်ဆရာတို့ဒီ link ချိတ်တဲ့ဟာလေးကိုနှိပ်လိုက်လို့ရှိရင်နှစ်ခုလုံး effect ဝင်တယ်နှစ်ခုလုံး effect ဝင်စေစရာလေးပြန်ဖြုတ်တာမယ်ဒါဆိုကြည့်ကြည့်တစ်ခုတည်းပဲရှည်ရှည်မြတ်မြတ်ထွက်သွားတာနော်အဲ့တော့ဆရာတို့ကဒီအလဲမှာထားမလားဘေးမှာထားမလားဒီမှာသွားချိန်မယ်width ကော height ကောညီတူညီမျှတိုးခြင်းဒါလေးသွားနှိပ်မယ်အဲ့တော့width ကော height ကောမဟုတ်ဘူးသူ့ဘာသူတီးတန်းတန်းလှုပ်ချင်လို့ဆရာတို့ဒီဟာလေးကိုပြန်သွားဖြုတ်လိုက်မယ်ပေါ့နော် link ချိတ်ထားတဲ့ဟာပြန်သွားဖြုတ်မယ်ဒါဆိုသူ့ရဲ့သဘောတဘာဝဆရာတို့နားလည်မယ်လို့ထင်တယ်အဲ့တော့ဆရာတို့ဒီ transform ကအဲ့လိုမျိုးလေးရှိတယ်ပေါ့နောက်တစ်ခုကဆရာတို့တွေသူ့ကိုနောက်ထပ်ပုံလေးတစ်ပုံဆရာဆွဲလိုက်မယ်ကွာဒီမှာ rectangle 2တေးသေးလေးပေါ့နော်ဆရာဒီနှစ်ခုလုံးကိုဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးတော့မှစောစောက transform နဲ့ကိုပဲဆရာဝင်လိုက်မယ်အဲ့ transform ထဲမှာဒီမှာ down arrow လေးဟာလေးနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာ flit horizon ဆိုလို့ရှိရင်ဆရာတို့တွေကအဲ့ဒါကို horizon နဲ့ကိုပြဖို့လဲဆရာနောက်ထပ် rectangle 2လေးဒီဘက်တေးသေးလေးဆွဲလိုက်မယ်နော် okay သုံးပုံလုံးဆက်လက်ပေးမယ် transform မှာ down arrow လေးဒီဘက် down က down arrow လေးထပ်နေပါ flip vertical ဆိုလို့ရှိရင်ဆရာတို့ down လိုက်ပါနော်အဲ့ down လိုက်လှန်လိုက်တာပေါ့ဥမာပြဆရာနှိပ်လိုက်ပြီ flip ဆိုအော်ကြည့်စောစောကအတုံးသေးသေးလေးကအောက်မှာအခုအတုံးသေးသေးလေးကအပေါ်ရောက်သွားပြီနော်အဲ့တော့အဲ့တိုင်းပဲflip vertical ပြန်နှိပ်မယ်အော်အတုံးသေးသေးလေးကအောက်ကိုပြန်ရောက်သွားပြီအတုံးကြီးကအောက်မှာပေါ့နော်အပေါ်မှာပေါ့အဲ့လိုမျိုးပဲ horizontal ဆိုအလျားလိုက်ကိုလှန်တယ်ဒိုင်းဆိုလှန်လိုက်တယ်ဆရာတို့သေးသေးလေးကဘယ်ဘက်ရောက်သွားပြီအကြီးကညာဘက်ရောက်သွားပြီအဲ့လိုမျိုးနဲ့ဆရာတို့တွေကဆရာတို့ရဲ့လှည့်ချင်တာတွေ flip horizon flip vertical တွေဒီလိုမျိုးလာလှည့်လို့ရတယ်နောက်တစ်ခုကတော့ဆရာတို့တွေတိတ်ထူထူပြောစရာမလိုကိုလှည့်ချင်တာလှန်ချင်တာဆိုဆရာတို့ဘယ်ကနေသွားလို့ရတယ်ဒီ rotate ကနေသွားလို့ရတယ် rotate 2ကနေပြီးတော့မှဆရာတို့click order click ပေါ့နော်အဲ့တော့ဆရာတို့ rotate 2ကိုယူမယ်အဲ့ဆရာတို့ order click ကိုနှိပ်ပြီးတော့မှဆရာတို့ဘယ်လောက်လှည့်ချင်တာလဲနော်အဲ့တော့ဆရာတို့လှည့်ချင်တဲ့နှုံးထားလေးကိုဆရာတို့ဒီမှာထားပြီးတော့မှဆရာတို့သတ်မှတ်ထားလို့ရတယ်နော် okay အဲ့တော့ဆရာတို့လှည့်တာတောင်မှတဲ့သူကဆရာတို့ point ကိုသတ်မှတ်ပေးရတယ်ပေါ့ဥပမာပြဆရာတို့တွေက rotate 2ကိုယူလိုက်တယ်ကိုကဘယ်ဒီ down ကိုသတ်မှတ် point ထားခြင်းလား point ထားပြီးအဲ့ down ကနေမှဆရာတို့စပြီးလဲမယ်ပေါ့နော်အဲ့မှာ point ထားပြီးတော့ねဆရာတို့တွေကသူ့ကို rotate 2ကိုယူပြီးတော့မှဆရာတို့တွေက order click နှိပ်လိုက်အဲ့မှာစပြီးလဲပြီပေါ့နော်အဲ့ကြည့်ဆရာတို့ဒီဆရာတို့ပေးထားတဲ့ point အလဲစင်တာကိုသူကထားပြီးတော့မှလဲတာပေါ့နော်အဲ့တော့ဆရာတို့ဥမာပြ copy ယူလိုက်မယ် copy ကိုနှိပ်လိုက်တယ် copy ကိုနှိပ်ပြီးတော့နောက်ထပ်ထပ်ပွားခြင်းတယ်ဆိုလို့ချင်းဆရာတို့ထပ်ပြီးပွားစရာမလိုတော့ဘူးဆရာတို့ shortcut မှာပါတဲ့ control D ဆိုနှိပ်သွားပြီးတော့မှသူကပွားသွားလို့ရတယ်ပေါ့နော်အဲ့လိုမျိုး control C control V နဲ့မဟုတ်ဘဲနဲ့ control D နဲ့ဆရာတို့ပွားလိုက်တာဥမာပြဆရာတို့ရဒီမှာကြည့်မယ်ဆရာမအတုံးလေးတစ်တုံးရှိမယ်ဒီအတုံးလေးကိုဆရာကအပြာရောင်လေးပေးလိုက်မယ်ပေါ့နော်အဲ့တော့
သူ့ကိုဆရာ move to ယူလိုက်တယ် move to ယူပြီးတော့ order click နေနဲ့ပွားထည့်လိုက်တယ်အဲ့တော့ဒီလိုမညီမညာဖြစ်မှာဆိုလို့ဆရာတို့ရှစ်ကိုဖိလိုက်တဲ့အခါမှာအော်ညီညာညာလေးဖြစ်သွားပြီ order ကိုလည်းဖိထားရတယ်เนาะဆရာတို့ရှစ်ကိုလည်းဖိထားရတယ်ပြီးရင်ဆရာတို့လွတ်လိုက်မယ်ဒါပွားတယ်ဒါပထမတစ်ခုပွားပြီးသွားပြီဆိုလို့ရှိရင် order click နဲ့ပွားပြီးဆိုတော့နောက်တစ်ခုကကျတော့ဆရာတို့ထပ်ပြီး click ဆရာမလို့သူ့အချိုးစားတိုင်း control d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  ဆိုရင်သူကအလိုလိုပွားသွားတာပေါ့နော်အဲ့လိုမျိုးတွေရှိတယ်အဲ့တော့နောက်တစ်ခုကတော့ control c ရယ် control f ရယ်ဗျဆရာတို့ရည်ဒီလားဥမာပြဆရာတို့ရဲ့ဒီမှာဆိုလို့ရှိရင်အစိမ်းရောင် rectangle ပုံလေးအဲ့ဒါကိုဆရာ control c နှိပ်လိုက်မယ်ပြီးတော့လို့ရှိရင် control f နှိပ်လိုက်တာနဲ့သူကဘာဖြစ်သွားလဲဆိုလို့ရှိရင်နောက်တစ်ပုံပွားသွားတယ်ဒါပေမဲ့အဲ့ layer ပုံမှာပဲနောက်တစ်ပုံပွားသွားတယ်ပေါ့နော်အဲ့တော့ဆရာတို့တွေအဲ့တော့ကြည့်မယ်ရွှေ့ကြည့်လိုက်မယ်တွေ့လား control f ကြောင့်ပွားသွားတယ်ဟာပေါ့နော်ဒါပေမဲ့ control c နဲ့ control f ကကြာသူထပ်ထားတဲ့ပုံတပုံစံနဲ့သူကပွားထည့်ပလိုက်တာအဲ့တော့ဆရာတို့တွေကဒီမှာပြန်ပွားပြမယ်နော်အခုလောဆယ်သူမှာတပုံနဲ့ရှိတယ်ဆရာ control c လုပ်လိုက်မယ်ပြီးရင် control f ကိုနှိပ်လိုက်မယ်အဲ့ဒါပွားသွားပြီဒါပေမဲ့ပွားသွားပြီဆိုပေမဲ့ဆရာတို့မသိတာဘူးတကယ်ကြတော့အစိမ်းရောင်နှစ်ခုထပ်နေလို့အဲ့ဒါကိုဆရာဒီမှာအပြာရောင်ပြောင်းပြလိုက်မယ်အဲ့တော့အပြာရောင်ပြောင်းလိုက်တယ်အဲ့တော့အပေါ်ကပွားထားတဲ့ဟာက control f control c control f နဲ့ပွားထားတဲ့ဟာအပေါ်ကအပြာရောင်အဲ့တော့အစိမ်းရောင်ကအောက်မှာဆရာတို့ရွှေ့ကြည့်လိုက်မယ်အော်တယ်နော်ဆရာတို့အစိမ်းရောင်အောက်မှာအဲ့လိုမျိုးတွေနဲ့လည်းဆရာတို့ပွားပါတယ်အဲ့တော့ဆရာတို့ control c control v နဲ့လည်းပွားလို့ရပါတယ်အဲ့တော့ဥမာပြဆရာဒီအပြာရောင်လေးဆက်လက်ပေးလိုက် control c control v ပွားလိုက်တယ်ဒါပေမဲ့ control c control v ပွားလိုက်တာကြာသူကတစ်ထပ်သေးမကြဘူးတစ်ထပ်သေးကြကျင်လို့ရှင်တော့ control c control f နဲ့ပွားလိုက်တာတစ်ထပ်သေးကြတယ်အဲ့ဒါကိုဆရာအခုကလေးကဘာကြောင့်တစ်ခါလေးပြောရလဲဆိုလို့ရှင်တကယ်ဆရာတို့ logo တွေဆွဲတဲ့အခါမှာ control c control f ကိုအသုံးများတဲ့သင်ခန်းစာတွေတော်တော်ပါပါတယ်ဒါကြောင့်လို့ဆရာဒီမှာရှင်းပြနေတာပဲဖြစ်ပါတယ်အဲ့တော့ဆရာတို့နောက်တစ်ခုကတော့ဒီမှာ arrange ချိန်တာတွေပေါ့နော်အခုလောဆယ်ဆရာတို့တွေကဒီအပြာရောင် rectangle ကဆရာတို့အစိမ်းရောင်အပေါ်မှာရောင်းနေတယ်အဲ့ဒါဆိုလို့ရှိရင်ဆရာတို့အပေါ်တင်ခြင်းနဲ့ဆို right click ကိုနေဒီ arrange မှာပါတယ် arrange မှာ bring to front ဆိုလို့ရှိရင်တော့ဆရာတို့အပေါ်ဆုံးကိုပို့လိုက်တာပေါ့နော်အဲ့တော့ arrange တဲမှာ bring send to back ဆိုတော့နောက်ဆုံးကိုပို့လိုက်တာပဲဖြစ်ပါတယ်အဲ့ထဲမှာဆရာတို့နောက်ထပ်ဒီပုံစံနောက်ထပ်တပုံလောက်ပေါ့နော်ဆရာဒီမှာထပ်ဆွဲလိုက်မယ်အဲ့တော့ဒီမှာသူ့ကိုတော့ဆရာအနီအောင်ပေးလိုက်မယ်အဲ့တော့ဆရာတို့ကတဆင်ချင်းစီနောက်ကိုစုံချင်တယ်ဆိုဥမာပြဆရာတို့ right click ကိုနှိပ်လိုက်တယ် arrange မှာsend to back ဆိုလုံးဝနောက်ဆုံးရောက်သွားတာကွာသူကဒီလားအဲ့တော့အဲ့တိုင်း arrange တဲမှာ send to bring to front ဆိုလုံးဝရှေ့ဆုံးရောက်သွားဆရာတို့အဲ့ဒါဆိုအဲ့လိုမျိုးနဲ့ဆရာတို့တွေကဒီ right click နေပြီးတော့မှ arrange send to back ပြီးတော့လို့ချင်း send to front ဆိုပြီးတော့မှဆရာတို့သုံးလို့ရတယ်အဲ့ဆိုလို့ရှိရင်ဒီအစိမ်းအပြာလေးကိုကြားရဲလည်းပဲဆရာတို့တဖြည်းဖြည်းနဲ့ညှိသွားပြီးတော့မှ right click နဲ့ arrange နဲ့မှာ bring forward or bring send backward တို့နဲ့တဆင်ချင်းစီသွားပြီးတော့လည်းနောက်ဆုတ်လို့ရတယ် okay အဲ့ဒါပြီးသွားလို့ရှိရင်ဆရာနောက်ထပ်ဟုတ်ပြီနည်းနည်းလေးဒီဟာလေးဒီပုံလေးနည်းနည်းဆရာပြပေးမယ်သူကဘာလဲဆိုလို့ရှိရင်ဒီ rotate နဲ့ပတ်သက်ပြီးတော့မှာပဲပေါ့နော်ဆရာတို့ဒီ shear tools လေးကိုပြမယ် shear tools ကတော့ဆရာတို့ shear tool နော် rotate ရဲ့ပဲ scale 2ရဲ့အောက်က shear tool ပါ shear tool ကတော့ဆရာဖိလိုက်တယ်သူ့ကိုဆွေဆောင်းသွားလို့ရတယ်သူကဘေးပင်ညာဆောင်းလို့ရတယ်ပြီးရင်အပေါ်အောက်ဆောင်းလို့ရတယ်တွေ့ရနော်ဆရာအပေါ်အောက်ဆောင်းလို့ရတယ်ဘယ်လိုဆောင်းလို့ရလဲဘေးပင်ညာဆောင်းလို့ရနော်အပေါ်အောက်ဒါကိုဆောင်းပြီးသွားလို့ရှင်တော့သူနည်းလေးတေချာဆောင်းပေါ့နော် 3D ပုံစံမျိုးလေးလည်းဆရာတို့ကြွအောင်လုပ်လို့ရတယ် okay အဲ့တော့ဆရာတို့တွေဒီ tools လေးကိုပြန်ထောက်လိုက်မယ်ပြီးတော့လို့ရှိရင်ဆရာတို့ဒီ shear tool ကိုနှိပ်မယ်ဘေးပင်ညာဆောင်းတယ်နော်အဲ့တော့ဒါအပေါ်အောက်ဆောင်းတယ်ဆောင်းလို့ပုံကလိန်သွားလို့ရှိရင်တော့ပြန်ညှိရတော့ခက်တယ်ပေါ့နော်အဲ့လိုမျိုးဘေးပင်ညာအဲ့လိုကြုံပြီးတော့မှဝင်သွားတာမျိုးဆန့်ပြီးကားထွက်သွားတာမျိုးအပေါ်အောက်ဆောင်းပလိုက်တာမျိုးအဲ့လိုမျိုးတွေဆရာတို့သုံးလို့ရပါတယ် okay အဲ့တော့သူ့ရဲ့သဘောတရားလေးဆရာသိမယ်လို့ထင်တယ်တကယ်လို့ထပ်ပြီးတော့မှဒီ transform မှာလည်းပဲဆရာတို့ shear tools ကပါပါတယ်ဒီမှာနော်အဲ့ဆရာတို့ဒီမှာဆိုလို့ရှိရင်ဒီမှာ shear tool အပေါ် keyboard ကအပေါ်များလေးဖိပြီးတော့မှဆရာတို့ shear tool အပေါ်အောက်တွေ့ရနော်ဆရာတို့ပြောင်းလို့ရတယ် shear tools တွေ
နောက်ဘေးပညာတွေဆရာတို့အကုန်လုံးလိုက်ညှိလို့ရပါဒါဆို share 2ရဲ့သဘောတဘာဝကိုလည်းဆရာတို့သိမယ်လို့ထင်တယ် Okay အဲ့တော့ share 2လည်းသိပြီ control C control D လည်းသိပြီ control C control F လည်းသိပြီဆိုတော့ဒါဆိုဒီသင်ခန်းစာအဆင်ပြေပါတယ်ဒါနော်ခဏလေးနောက်တစ်ခုပြောအောင်မယ်အဲ့ဒါဘာလဲဆိုလို့ရှိရင်စောကအဲ့အကြောင်းတစ်ခုကြံပါသေးတယ်လို့ဒီသင်ခန်းစာမှာပါလေးပေါ့နော်အဲ့တော့ဆရာတို့ဒီမှာတုံးလေး3လုံးရှိမယ်ပေါ့နော်အဲ့တော့ဒီဟာကို align chain တာပြောဖို့ကြံတယ် Okay အဲ့တော့ဆရာတို့ရဲ့ဒီတစ်ခု2ခု3ခုနော်အပြားရဲ့အနီရဲ့အဝါရဲ့ဆိုပြီးတော့မှဆရာတို့ရှိမယ်အဲ့ဒီပုံမှာဆရာတို့တွေအကုန်လုံးဘေးညာဘက်ကတ်ချင်တယ်ဆိုဒီဘက်မှာညာဘက်အကုန်လုံးဘေးကတ်လိုက်တယ်ဘယ်ဘက်ကတ်ချင်တယ်ဆိုအကုန်လုံးဘယ်ဘက်ကတ်လိုက်တယ်အလဲကျချင်တယ်ဆိုအမှအလဲစက်တာကိုပေးကြရတယ်ပေါ့နော်အဲ့တော့ဆရာတို့တွေကမကြည့်ညာဘက်ကတ်လိုက်တယ်ဆိုပုံကြီးကအကုန်လုံးညာဘက်ရောက်သွားဘယ်ဘက်ကတ်လိုက်တယ်ဆိုပုံကြီးကအကုန်လုံးဘယ်ဘက်ရောက်သွားတာကွာအလဲဆိုအကုန်လုံးအလဲဆရာတို့အဲ့လိုဖြစ်ချင်တာမို့ဒီအလဲကိုမှဒီ3တုံးကိုပဲညှိချင်တာဒီပုံကြီးအကုန်လုံးရဲ့ဘေးကိုရောက်ချင်တာမဟုတ်ဘူးအဲကြောင့်လို့ရှင်ဆရာတို့အကုန်လုံး select မှတ်ဘယ်ဟာကို target ထားမလဲအဝါရောင်ကို target ထားမလားဒါမှမဟုတ်အနီရောင် target ထားပြီးတော့ပဲရွှေ့မလားအပြာရောင် target ထားပြီးရွှေ့မလားအခုလောဆယ်ဆရာတို့အဝါရောင် target ထားပြီးရွှေ့လိုက်မယ်ညာဘက်ကတ်ကြည့်လိုက်မယ်ဒီလားအဝါရောင်ကို target ထားညာဘက်ကတ်လိုက်တယ်စောစောကလို့ဒီပုံကြီးကိုသွားပြီးတော့မှဒီ sheet ပေါ်မှာအဖြူရောင် sheet ပေါ်မှာသွားပြီးတော့မှ effect တက်ရောက်တာမဟုတ်တော့ပဲဒီအဝါရောင်လေးပေါ်မှာပဲညာဘက်ကိုအခြေခံတန်းရောက်သွားတယ်အဲ့တိုင်းပဲဘယ်ဘက်ကိုကတ်မယ်ဆိုရင်ကြည့်ဆရာတို့ဘယ်ဘက်ကိုတန်းရောက်သွားတယ်ဒီစာမျက်နှာကြီးတစ်ခုလုံးရဲ့ဘယ်ဘက်ကိုသွားရောက်တာမဟုတ်တော့ဘူးဒီအဝါရောင်အတုံးလေးကိုအခြေခံပြီးဘယ်ဘက်ကိုအကုန်လုံးသွားကတ်ကုန်တယ်အဲ့တိုင်းပဲအလဲစန္ဒထားခြင်းနဲ့ကြည့်အဝါရောင်လေးကိုအခြေခံပြီးတော့မှအလဲစန္ဒထားတယ်ကဲအဲ့လိုမျိုးလှုပ်စေခြင်းနဲ့ဆိုဘယ်လိုလုပ်မလဲဆိုအကုန်လုံးကို select မှတ်ကိုစန္ဒချခြင်းနဲ့ပုံကိုကလေးလေးတစ်ချက်နှိပ်လိုက်အဲ့ကလေးနှိပ်တဲ့အခါမှာပညာပါရနော်ဆရာတို့ရဲ့ဒီအဝါရောင်ပေါ်မှာသွားနှိပ်နော်အဲ့တော့ဆရာတို့တွေတခါကြလို့ရှိရင်ဒီအဝါရောင်ပေါ်မှာနှိပ်လိုက်တဲ့အဖက်ဝင်ခြင်းမဝင်တတ်တယ်ပေါ့နော်တခါကြလို့ရှိရင်လည်းပဲဆရာတို့တွေအဲ့ကြလို့ရှိရင်ဒီမြင်းပေါ်လေးနှိပ်ကြည့်ပေါ့နော်အဆင်ပြေအဲ့ဒါဆိုလို့ရှိရင်ဆရာတို့ရွေးလိုက်ပြီးအဝါရောင်ကိုစန္ဒထားလိုက်ပြီပေါ့နော်အဲ့တော့အလဲဘေးကတ်တယ်ဘယ်ကတ်တယ်အလဲမှာစန္ဒထားတယ်ဒါဆိုလို့ရှိရင်တော့ဆရာတို့ဒါအားလုံးက align chain တယ်လို့ခေါ်တယ်ဆရာ align to ကိုသိပြီး transfer to ကိုသိပြီးနောက်တစ်ခုကတော့ဆရာတို့တွေဒီဟာက downline ကိုပြတာပေါ့နော်အလျားလိုက်လဲဆရာပြပေးမယ်အလျားလိုက်လဲအဲ့တိုင်းပဲဆရာဒီမှာ3လုံးရှိတယ်အဝါရောင်ပဲအခြေခံထားမယ်အပေါ်ကိုသွားကတ်မယ်ဒါဆိုအပေါ်ကိုကတ်လိုက်တယ်ဒါဆိုအောက်ဆုံးကတ်လိုက်တယ်ဆရာအလဲမှာထားမယ်ဆိုဒီလိုအလဲဆိုတော့ downline ကိုပြရဲဒါအလျားလိုက်ကိုပြရဲနောက်တစ်ခုဆရာတို့ဘာတွေနဲ့လဲဒီ align ချိန်ကြသေးလဲဆိုဆရာတို့ဒီ window တွေက ruler window ထဲမှာမရှိရင် view ထဲမှာရှိမယ် view တွေက ruler ကိုခေါ်လိုက်မယ်ဆရာ ruler ဖော်လိုက်ပြီပေါ့နော်ဒါပေတံခေါ်တာပေါ့အဲ့တော့ ruler ကိုနှိပ်လိုက်မယ်နှိပ်ပြီးတော့မှဆရာတို့ guideline ချတယ်အဲ့လိုမျိုးနဲ့လဲဆရာတို့ guideline တွေတွားပြီးညှိပြီးချိန်လို့ရပါနော်ညှိအောင်လေအဲ့လိုနဲ့လဲဆရာတို့ align တွေချိန်ပါတယ်ပုံ align တွေကိုဒီလိုလိုက်ချိန်နေပေါ့အဲ့တိုင်းပဲဆရာတို့အလျားလိုက်ချိန်နေတယ်ဆိုဒီမှာအလျားလိုက်တွေလိုက်ချိန်နေအဲ့တော့ဆရာတို့တွေဒါဆိုအလျားလိုက်ချိန်နေတောင်လိုက်ချိန်နေဒါပုံစံမျိုးပေါ့နော်နောက်ထပ်တစ်ခုကတော့ဆရာတို့တွေနောက်ထပ်သင်ခန်းစာမှာပြန်တွေ့မယ်ဆရာဒီ channel လေးကိုပေါ့နော်ဆရာထက် knowledge sharing channel ကိုလည်း subscribe လုပ်ဖို့မမေ့ပါနဲ့ဆရာနောက်ထပ်သင်ခန်းစာတွေထပ်လာပါအောင်မယ်အားလုံးပဲနားလည်မယ်လို့ထင်ပါတယ်အားလုံးပဲဘိုင်ပါ